များကြီးရှိရဲအဲ့တော့နောက်တစ်ခုပြောပြမယ်သူကနေပြီးတော့နိုင်ရှင်မာကြီးနဲ့ပဲတမီးက live ဖွင့်ချင်တာတမီးမာကြီးနဲ့ပဲ live ဖွင့်ချင်တယ်တမီးရဲ့ရွှေတွေမှာလာလွှင့်ပေးတော့ဆိုလို့သူ့အိမ်မှာပထမဆုံးချိန်သွားလွှင့်နေနောက်ထပ်လာပေါင်းများစွာထဲမှာဖုန်းနေဆက်တယ်ပြီးတော့နိုင်ရှင်သူ့ရဲ့ဆိုင်မှာမဟုတ်တခြားနိုင်ရှင်နဲ့နိုင်ရှင်တငယ်ချင်းအင်ဂျင်ရောင်းရင်လဲဖားရပြီးတော့သူ့ကိုဖုန်းချက်ဆက်ပြီးညီမလေးဝင်ဝဲတော့လို့တခါမှမပြောဘူးညံ့မှန်နော်အင်းကြီးအဝေးအစားကအစားဖားရပြီးတော့ဝယ်လိုက်တာဝင်ဝယ်လိုက်တာကိုတော့လိုရောလိုလို့လားဘာလို့ဝင်ဝယ်နေတာလို့တော့ကိုထင်အောင်တောက်လျှောက်တွေဝယ်ပါတယ်နော်ဝယ်တယ်ပြီးတော့နောက်တစ်ခုကကျတော့သူ့ရဲ့ဆိုင်ဖွင့်တော်မယ်သူ့ဆိုင်ဖွင့်တော်ကျမနဲ့တလက်တော်မင်းသမီးနှစ်ယောက်ထင်းနဲ့ပဲဖွင့်ချင်တယ်တခြားသူတွေနဲ့မဖွင့်ချင်ဘူးဆိုပြီးတော့ဖားဖားရရဖုန်းနေဆက်ပြီးတော့လေသူ့ရဲ့ဆိုင်ကိုကန်တော်လေးမှာသွားဖွင့်ပေးခဲ့ရပါတယ်နောက်တစ်ခုကကြတော့နောက်လာတွေမှာလဲ live တွေချိတ်တဲ့အခါမှာသွားပြီးတော့လွှင့်ပေးတဲ့အခါမှာ live မကောင်းတဲ့အိမ်တိအိမ်မှာသွားလွှင့်ရတဲ့အတွက်တောင်ကျမဘဝမှာတစ်ခါမှမလုတ်ခဲ့ဘူးတော့ဘယ်နေရာမှာပဲလွှင့်လွှင့်ကျမရဲ့အမှုပညာအဲထားပါတော့ကျမရဲ့ကိုနှစ်ဖူးကကြွေချိန်မှချတဲ့ကြားတဲ့ချွေးနှဲဆောင်ဘသူတယောက်ကိုမှကျမအလကားအလုံးမလုတ်ပေးခဲ့ဘူးကျမတန်ရတန်ချေးယူပြီးတော့ပဲကျမပြန်လာခဲ့တာဒါပေမဲ့သူ့ရဲ့ဆိုင်ကိုအဲ့ဒီက line လုံးဝမကောင်းတဲ့အတွက်သိန်း20မယူဘဲနဲ့ကျမအိမ်ပြန်လာခဲ့ပါတယ်နော်အဲ့တော့နောက်နေ့လဲကြာကြာကိတ်မုတ်ကလေးတလုံးနဲ့ကိတ်မုတ်ကလေးတလုံးကျွန်မလည်းစားနိုင်ပါတယ်ကိတ်မုတ်နော်ကိတ်မုတ်ကလေးတလုံးနဲ့အိမ်ကိုလာပြီးတော့ပေးပါတယ်နော်ဒါလည်းကျွန်မဘာမှမပြောပါဘူးဒါပေမဲ့နောက်ဆုံး live မှာကျွန်မဟာကျွန်မကြိုက်တဲ့သူ့ဆိုင်မှာကျွန်မကြိုက်တဲ့ short ကလေးနော်ချော့ကာဆိုတော့ဘယ်လိုရွှေဘရက်ပေါ့နော်ရွှေဘရက်အကက် short ကလေးကိုကျွန်မ360ကျော်နဲ့ဝယ်ခဲ့ပါတယ်360ကျော်နဲ့ဝယ်ခဲ့ပါတယ်အဲ့တော့ဘောက်ချာပြမယ်နော်ဘောက်ချာပြမယ်သူတို့ဆိုင်သူတို့ရုပ်မှာသူကျွန်မမရုပ်မအောင်နော်သူတို့ရဲ့ဆိုင်လုံးဝမပါစေရအောင်သူတို့ရဲ့ဆိုင်လိပ်စာလုံးဝမပါစေရအောင်ဆိုင်လိုကိုလုံးဝမပါစေရအောင်အဲ့ဒီမှာနော်အဲ့တော့အောက်မှာ3ချက်နဲ့2ရွေးတဲ့နော်အယောတွက်လက်ခကတော့သူကဟိုကလောက်ယူလဲ9000ယူတယ်အယောတွက်က9ပဲနဲ့6ရွေးရွှေ19,2950အချိန်လုံးကကျမအဲ့ဒီ3ချက်နဲ့2ရွေးတန်ချော့ကာကြီးကို360နဲ့မှ9,1800ပေးပြီးကျမဝယ်ခဲ့ပါတယ်အဲရွှေချိန်က3ချက်နဲ့2ရွေးအယောတွက်က9ပဲနဲ့6ရွေးကျမငငယ်လေးတွေကရွှေဝစ်ခဲ့ဘူးတဲ့သူမဟုတ်ပါဘူးသူတို့ပြောဆိုပဲကျမအစင်တန်းမရှိပါဘူးရွှေဆိုရင်တပူးမှတော့မူးလို့ရှုစရာမရှိခဲ့ပါဘူးဒါပေမဲ့ဒီချော့ကာကြီးက3,600ကျော်เนาะဒီအခုအချိန်မှာပြီးတော့အယောတွက်9ပဲ6ရွေးဆိုတာဘယ်လောက်လဲဆိုတော့ကျမမသိပါဘူးเนาะမတွက်တတ်ပါဘူးဒါပေမဲ့ကျမလိုချင်တဲ့ပစ္စည်းကိုကျမရအောင်ကျမဝယ်တယ်ဒါပေမဲ့သူများပစ္စည်းကိုကျမဝယ်တဲ့အတွက်ပါစမပေးနိုင်မင်းနဲ့ချက်ချင်းသူ့ဆိုင်မှာငါလွှင့်တာပဲကျမယူသွားပြီးအိမ်ပြတ်မလာပါဘူးမနှက်ဖန်လာပို့ပေးအိမ်မှာ cash ရှင်းခဲ့ပါတယ်ကျမရဲ့အိမ်ကိုသူ့စီကဝင်တန်းကဘူးနဲ့လာပို့ပေးပါတယ် cash ရှင်းခဲ့ပေးပါတယ်နော်ပါစကကျမသူ့စီကဒီလေပြားကြီးကိုအဲဒီပေါ့နော်ဒီချော့ကာကြီးကိုဝယ်တာဟာအကျွေးနဲ့ဝယ်တာမဟုတ်ဘူးအရစ်ကြဝယ်တာမဟုတ်ဘူးခိုးသွားတာမဟုတ်ပါဘူးအဲ့ဒီ၃ချက်သိပါရယ်နော်ကျမမှာဒီမှာဘောက်ချာနဲ့လက်မှတ်နဲ့သူတို့လက်မှတ်နဲ့နော်ဘောက်ချာနဲ့ပါအဲ့တော့ကျမရဲ့ပစ္စည်းတွေကျမရဲ့ရှာလို့ရတဲ့ပတ်စံတွေကိုကျမအိမ်မှာလုံးဝမထားပါဘူးဓမြလာတိုက်တော်၎င်းဘာဖြစ်တော့ကျမမှာဘာတစ်ခုမှမူးလို့ရှူစရာမရှိနော်အဲ့တော့ကျမအိမ်မှာလုံးဝမထားဘူးကျမစိတ်ချရတဲ့နေရာမှာပဲကျမသွားအပ်တယ်အဲ့တော့တည့်ရက်လဲကြာကြောင်သူ့စီရဝယ်တဲ့ဒိတ်ကိုကျမကြည့်လိုက်မယ်ဆို6လပိုင်းကဝယ်တာရှင့်6လပိုင်းကဝယ်တာပါ6လပိုင်းနဲ့10ရက်နှစ်6လပိုင်း2022ကဝယ်တာပါပြီးတော့ကျမ9လပိုင်းလောက်လဲကြာကြောင်ကျမပတ်စံလိုလာတယ်ပတ်စံလိုလာတဲ့အခါမှာကျမ9လပိုင်းလောက်မှာကျမပတ်စံအရန်လိုလာတယ်လိုလာကျမကိစ္စတစ်ခုလုပ်ဖို့ရှိရပါတော့ပတ်စံလိုလာတဲ့အတွက်ကိုပတ်စံလိုလာတဲ့အတွက်ကိုကျမကကျမနဲ့မိသားစုလို့အရန်ရှင်းနေတဲ့ရွှေသမီးเนาะအရန်စိတ်ကောင်းနှလုံးကောင်းရှိပါတယ်ရွှေသမီးဟာတကယ်ပါအရန်စိတ်ကောင်းနှလုံးကောင်းရှိတဲ့စိုင်ဖြစ်ပါတယ်အဲ့ရွှေသမီးမှာကျမဟာမမနီလာကိုနဲ့ကလည်းညီအမလို့ရင်းနေတယ်မမနီလာသမီးကတော့ဒီလိုပတ်စံနေလိုနေတယ်သမီးကိုအမှန်တိုင်းပြောနိုင်ရှင်မှာအချိန်မရှိပါဘူးအချိန်မရှိဘူးဒါတော့နိုင်ရှင်သားလေးကိုအထဲမှာတိတ်ပြီးတော့နိုင်ရှင်လွှင့်ရတာပါကလေးကအရန်ဆိုအဲ့တော့ကလေးတစ်ဖက်နဲ့အိမ်ကိစ္စနဲ့ live သွားလွှင့်မဲ့အတွက်နဲ့ဆိုနိုင်ရှင်မှာနိုင်ရှင်ဝယ်ထားတဲ့ပစ္စည်းတွေကိုဆိုင်ကပစ္စည်းဒီဆိုင်ကပစ္စည်းလိုက်ရောင်းဖို့အချိန်မရှိဘူးမမနီလာသမီးကိုဝယ်ပေးနိုင်လားလို့နိုင်ရှင်မေးလိုက်တယ်ဝယ်ပေးမယ်ညီမလေးရတယ်ဟိုနှိမ်လဲမနှိမ်ဘူးfight တန်းနေပိုင်းနဲ့လည်းမလုပ်ဘူးသူများဆိုင်ရဝယ်လာပြီလို့ညီမလေးရွှေဆိုလဲအခုတတ်တဲ့ရွှေဈေးတိုင်းမဲ့အမဝယ်ပေးမယ်နော်စိန်ဆိုလဲတတ်တဲ့စိန်ဈေးတိုင်းမဲ့ဝယ်ပေးမယ်ဆိုတော့သူ့တစ်ဆိုင်နေရပစ္စည်းမဟုတ်ဘူးတခြားဆိုင်နေရပစ္စည်းတွေလည်းပါတယ်တနေရာထဲမှာရော့ဆိုမမနီလာကျွန်မအဲ့လိုလေးထိုးအပ်လိုက်ပါအဲ့တော့ကျွန်မခုနက360ကျော်နဲ့ဝယ်ထားတဲ့ဒီဒီပေါ့နော်ဒီဘောက်ချာကိုမမနီလာတို့ရွှေသမီးက73ရက်6လ2022ခုနှစ်မှာကျမကို382,3300နဲ့
จะมาเสียเปลี่ยนเวกเกอร์ไอ้เราจะมาตีนเสียจอลามีเด็ดอามาไหนเดียวไม่สูนอ่ะตัวใส่มาตาจะมาเปลี่ยนตัวเองไม่สูยินดอกบ่เนาะตัวตัดสีเปล่าสีใบเลยไปเจอเลยไปมาบ่เนาะทำไมจะมามาย้อนด้วยการรองาไปเช่าอยู่สูรอไอ้รองาสูงาตีนจอเราดอกย้อนด้วยว่าก็ช่วงเนี่ยลูกตุ้มยาเรียบเยอะจะมาไม่ติวเนาะตุ้มยาตัวเปล่าเราเปล่าเราว่าจะมาอะไรมาตัวแล้วโรเบิร์ตเปลี่ยนมันนี่ลาสีมาช่วยตมีมาในเชียร์เปลี่ยนยาวเนี่ยอาคามาตัวอามันในเชียร์สีมาช่วยเลดูจูดจูเปลี่ยนเวจิช่วยจริงต้องเจ็ดแต่ยูเนชต้องเจ็ดเนี่ยเขาเด็กต้องเจ็ดเนี่ยในยูเนาะลูกยีทาร์เลยอันนี้นักสักคนนัดเองนักสักคนนัดเองอ๋อช่วยจริงนักสักคนนัดเองเลยต้องเท่าง่ายใช่ไหมจะมาเปลี่ยนเวไปเลยเด็กขามาช่วยก็จะมาเปล่ามีตัวส่วนนั่นเซวินจะเปล่ามีตัวชิสันนั่นติงคนนั่นต้องเท่าต้องยาวไปเนาะไอ้เราอะไรยาเลยอะไรยาบีเนาะจะมาที่เบาชาลีเนี่ยบ่เนาะถ้าเบาชาลีเนี่ยจะมาตู้ยาวเงี้ยไปไอ้เราอากูรู้อามารู้ยามารู้พี่มากะดีช่วยพยาหาจะต้นไหนดีช่วยพยาหาดีช่วยพยาหาไอ้สายจะมาเวเร่แคชเปย์บีเนาะเวเร่บีเนาะจะมากะช่วยตมีมาจะมาประสานลูลูภาษาญาสิมาแล้วไม่ชิช่วยตะมีมาจะมาประสานลูลูจะมาเปลี่ยนยาวไล่เดจะมาอแงยาเดเออผิดฉินเนาะอคูลาเมอคูลาแกปี้แกเดปวยกะบาปวยแล้วสอโกญีนันดาโกแอมบาสดอร์คั่นอัดเดปวยไอ้ปวยมาญมาลีญมาลีเยอคูก็รอญมาลีโดผိတ်เดสอปิ๊ดตูเนยินเนี่ยตูอกอลงโกผိတ်ပါတယ်ผိတ်เดคามาตูเยโลโกคาลาရှိပါတယ်ตูรเยไอ้ดิโนโวเตมาဝင်ရမယ်ကာလာကအမဲနဲ့ရွှေနဲ့ဝေးရမယ်ญมาลีဆိုတော့ကိုစီမှာတခြားကာလာတွေအကုန်ရှိရအမဲနဲ့ရွှေနဲ့ဖြစ်တဲ့အတွက်အမဲနဲ့ရွှေနဲ့ကိုဒီဇိုင်နာစီမှာတတ်တတ်အက်ကပါတယ်ဒီမှာ Michael Jackson လို့ဘားတွေနဲ့เนาะဂရီဘာသားနဲ့အဲ့လိုမျိုးဝစ်ပြီးတော့သွားမဲ့ခါမှာနှိုင်းရှင်ရဲ့ make up အနန်းကလည်းဒီဝစ်စုံနဲ့ light ဖတ်မဲ့ make up နဲ့ဘေးအကက်တွေပါနဲ့တေချာစီစဉ်တဲ့အခါမှာဒီဟာကိုချော့ကာကချော့ကာနဲ့ဆိုပို့လိုက်မယ်ပေါ့နော်အဲ့တော့မမနီလာမမနီလာကိုရောင်းလိုက်တဲ့ချော့ကာရှိလားဆိုတော့ရှိတယ်ညီမလေးအဲ့ဆိုတမီးပေးဝင်နော်လို့တမီးအဲ့ဒါလေးနဲ့ဆိုအပေးဝင်မယ်တဲ့သူတို့တစင်လုံးတစ်ဆက်လုံးစင်ဖို့စဉ်းစားထားတယ်ညီမလေးကြိုက်တာရွေးဆိုတော့နိုင်ရှင်ကိုပါတာကိုရွေးတယ်ချော့ကာတွေရွေးတယ်လက်စွပ်တွေရွေးတယ်နဲ့အဲ့တော့ဒါဟာပိုင်ရှင်ကကျမပြန်ရောင်းလိုက်တဲ့အတွက်ပိုင်ရှင်ကရွှေတမီးဖြစ်သွားပြီနော်ဟုတ်တယ်နော်ရွှေတမီးဖြစ်သွားပြီအဲ့တော့ရွှေတမီးကနေကျမဝစ်တယ်အဲ့ဒါကိုအဲ့ဒီချော့ကာတမရောင်းမိကြရလဲရွှေသမီးကအဲ့ဒီချော့ကာကြီးကိုကျမတို့ live ထဲမှာဝတ်ခိုင်းပြီးတော့ဒါဟာရွှေသမီးကဟာပါဆိုပြီးတော့လဲတစ်ခါမှမရောင်းခိုင်းခဲ့ဘူးပါဘူးเนาะတစ်ခါမှမရောင်းခိုင်းခဲ့ဘူးပါဘူး live ပေါ်မှာလဲသူတို့ရဲ့ post ပေါ်မှာလဲတင်ပြီးတော့ဒီဘရက်ကိုသူတို့မရောင်းပါဘူးကျမကပတ်စံလို့တာသူတို့ပြန်ဝယ်ပြီးတော့တိန်းထားတာပါဘူးနဲ့เนาะတိန်းထားတာပါအဲ့တော့ကျမပွဲသွားစရာရှိတဲ့အတွက်သူတို့ကကျမဝတ်စုံနဲ့ live ဖတ်မဲ့ဒီဟာလေးကိုကျမကိုပေးဝတ်တယ်နောက်တစ်ခုကမမနီလာရဲ့စိတ်ဖြစ်မှာပေါ့เนาะအော်သူဒီပစ္စည်းကို360ကျော်တော့ဝယ်ပြီးတော့သူမဝတ်လိုက်ရဘဲငါ့ကိုပြန်ရောင်းလိုက်တယ်ငါ့ကိုပြန်လဲဒီပွဲမှာတော့ तू ဒါလေးဝက်ပါစေဆိုတဲ့စိတ်နဲ့ جماعه तू ထုတ်ပေးရလဲဖြစ်ချင်ဖြစ်လိမ့်မယ်စိတ်ထားအယံကောင်းတဲ့အမပါเนาะအဲ့တော့ तू ဒါလေးကို جماعه ထုတ်ပေးလိုက်တယ်ထုတ်ပေးလိုက်တဲ့အခါမှာ جماعه ဝစ်တယ် جماعه ဝစ်တဲ့အခါမှာ جماعه ဓာတ်ပုံစရာခေါ်ပြီးဓာတ်ပုံရိုက်တဲ့အခါမှာ جماعه ရိုက်ပေးရတယ်ရှင်ဓာတ်ပုံရိုက်ပေးရတဲ့အခါမှာ جماعه ရဲ့မေကပ်ကိုကျညာပေးရတယ်အဝတ်အစားဒီဇိုင်နာကို جماعه ကျညာပေးရတယ် جماعه ရဲ့ဒီ accessory တွေကိုစင်နဲ့ sponsor ကို جماعه ကျညာပေးရမယ်လေကျညာပေးရမယ့်အခါမှာကျမကျညာကျမထုံးစံတိုင်းပဲလေဒါကျမလုံးနေကြပါပဲအာဒီဟာကြီးကတော့ရွှေသမီးမှာရှိပါဆိုဒါကြီးကိုဇောင်းပေးပြီးတော့ highlight လုပ်ပြီးကျမကျညာနေရလဲမဟုတ်ဘူး jabra ပေါ့နော်လက်ဝဲယတနာเนาะကျမအင်္ဂလိပ်စကားမပြီးလို့မြန်မာလိုပဲပြောလိုက်မယ်လူဟာမှာဆိုလို့လက်ဝဲယတနာရွှေသမီး makeup အနန်း designer ကြော်မျိုးဓာတ်ပုံဟန်မြတ်တော်ကျမအဲ့လိုမျိုးကျညာခဲ့ပါတယ်ကျညာခဲ့တာကိုအဲ့ဒီရဲ့ post out မှာစပြီးတော့ကျမကိုစပြီးတော့လာထုပါပြီเนาะအဖောင်းလာလာထုပြီပေါ့အမားတဲ့သူရေးတဲ့ comment ရှင်းရှင်းလေးနော်အမားတဲ့ဒီပစ္စည်းဗမာဝယ်လို့ရလေတဲ့အမဒီပစ္စည်းဗမာဝယ်လို့ရအမဒီပစ္စည်းဗမာဝယ်လို့ရလဲဆိုလို့ဒီပစ္စည်းဝယ်လို့ရတဲ့နေရာရွှေသမီးမို့လို့ကျွန်မရွှေသမီးလို့ရေးတယ်လေ separate မှာမှမရှိတာ separate ကပစ္စည်းမှာမဟုတ်တာ separate မှာအခုသွားမေးလဲမရှိဘူးလေရွှေသမီးမှာဖြစ်နေတဲ့အတွက်ကျွန်မရွှေသမီးလို့ကျွန်မပြောလိုက်တယ်လေအဲ့ဒါကျွန်မမှားလာရင်ပြောပါဦးပြိတက်ကြီးအရောက်တရာရဲ့အဖြစ်ကျမမှားသွားလားကျမမှားသွားလားအတားကိုအသက်မရှိစွာနဲ့အသက်မရှိစွာနဲ့ရွှေသမီးဆိုင်ထိလာပြီးဝန်တန်းတွေကိုလှုပ်ပြီးတော့ဒီပစ္စည်းကိုဖုန်းနေနဲ့ရိုက်စကရင်ရှော့တွေရိုက်ဗီဒီယိုကောတွေခေါ်သူတို့ပစ္စည်းတွေကိုပြအကြကြီးတွေလှုပ်တယ်ကျမမသိခဲ့ဘူးမနီလာလဲကျမကိုမပြောဘူးအရန်သဘောကောင်းသောစိတ်ထက်ခါထက်ခါဘာလို့ပြောလဲတလားစိတ်ထားကောင်းတယ်တကယ်အစစ်အတန်းရှိတဲ့စိန်ဆိုင်ပိုင်ရှင်ဆိုတော့ကျမထက်ခါထက်ခါပြောနေတယ်ဒါပေမဲ့မနီလာပြောက်တဲ့မဟုတ်ကျမပတ်သက်တဲ့စိတ်ဆိုင်ပိုင်ရှင်တော်တော်များများဟာအခုလိုမျိုးရေးတာတွေပြောတာတွေဘာတစ်ခုမှတုံတောင်မရှိဘူးရှင့်เนาะအဲ့တော့ तू ပြောတဲ့အစစ်အတန်းဆိုတာကျမရဲ့စိတ်ဆိုင်ပိုင်ရှင်ထဲမှာကျမမတွေ့ဘူးလုံးဝမတွေ့ဘူးရှင့်
给我们对不啦？都也，古都爷爷的圣诞啊，都表奶奶圣诞么？现在怎么呢？来呗，老多家呢，对啦，来呗，老多家呢。哎，来呗，家老多，来呗，发出了我回来了。喏，哎，怎么老王妈妈不咯？อารมณ์ပြောနေเนาะလုံးဝမမဘူးကျမနံပါတ်1အချက်ဒီကျမသူ့ကို cash ပေးပြီးတော့360ကျော်နဲ့ဝယ်လာတယ်ကျမခိုးရခိုးလာလာလည်းမဟုတ်ဘူးအဲနောက်တစ်ခုကကျမသူများတွေလို့အရစ်ကြပေါ့เนาะအရစ်ကြပုံစံနဲ့လည်းဝယ်လာတာမဟုတ်ဘူးပတ်စံချန်ထားပြီးတော့ပတ်စံကြံနေတာလည်းမဟုတ်ဘူးကျမဝယ်ထားတယ်ဘာပွဲမှမရှိလို့ကျမမဝက်ဘူးသူများကိုအတ်ထားတယ်เนาะပြီးတော့ဒီခစ်ကြီးဒီခါကြီးကပွဲမရှိဘဲနဲ့လည်းဒါကြီးတင်ပြီးတော့ကြွယ်ပြနေကြမလို့လေဓမြလာတိုက်သွားမယ်လीเนาะအဲ့တော့ဝယ်ထားတယ်ကြားထဲမှာကျမပတ်စံလိုတယ်ပတ်စံလိုတော့ကျမနဲ့ရင်းနေတယ်ကျမအမြင်နဲ့ကျမနဲ့မြို့နယ်ချင်းလည်းရင်းနေတယ်အမြင်နဲ့ထိတွေ့နေတယ်အမစီကို live သွားလွှင့်တဲ့ခါမှာကျမသွားရောင်းလိုက်တယ်ရောင်းလိုက်တယ်ရောင်းလိုက်တော့ပိုင်ရှင်ကဟိုဟာမဟုတ်တော့ဘူးလားရင်သူတို့မဟုတ်တော့ဘူးအဲ့တော့ပွဲသက်ဆရာရှိတဲ့ခါမှာထုံးစံတိုင်းပဲရွှေသမီးကကျမကိုအမြင်နဲ့ဆင်နေတော့ကျမဝတ်စုံနဲ့ live ဖတ်မဲ့ဟာကိုသူတို့ထုတ်ပေးလိုက်တယ်အဲ့တော့ကျမကြင်ညာတဲ့ခါမှာအဲ့လိုမျိုးကြင်ညာမှာကျမမှားလားလို့ကျမမှားလားလုံးဝမမှားဘူးเนาะအကုန်လုံးသိတယ်เนาะအဲ့ဒီမှာကျမကိုမင်းညကဘာတွေရေးလဲဆိုတာကိုဖတ်ပြမယ်မပြောဘူးเนาะပြောရင်သူတို့ရဲ့logo တွေပါလာရင်ကျမတို့အမလီကြောက်တယ်တရားစွဲမှာ66ဂါကြီးတွေပါရင်လည်းလုံနေတာအကွက်တွေအကွက်တွေ66ဂါကြီးတွေပါရင်လည်းလုံမှာအဲ့တော့အကွက်တွေကျမမဝင်ဘူးကွက်တွေလှတယ်အရန်လှတယ်နှိုင်းရှင်မြင်မို့ဘလောက်တော့ဝုန်းကျင်နေလဲထောင်နှန်းဆန်စေခြင်းနေလဲမသိဘူးအကွက်တွေအရန်လှတာပဲเนาะအဲ့တော့ကျမပြောပြမယ်အဲ့တော့ तू ကဘလို့ရေးထားလဲဘလို့ရေးထားလဲဆိုတော့နေပါဦးကျမနဲ့သူတို့နဲ့ friend မဟုတ်ဘူးเนาะ friend မဟုတ်ဘူးရှင့်ဒါပေမဲ့ပို့တဲ့သူတွေကပို့တယ်ကျမလည်းကျမကိုချစ်ကြလို့လေတည်တဲ့လူတွေကတည်တယ်เนาะ wishကိုကတဖက်ဆိုင်ကိုအားနာလို့မတင်တာကို तू ကဟုတ်လှပြီးထင်နေတယ်ဘသူမှန်ပြီးဘသူမှားလဲမျက်နှာလှုပ်တာလဲကြည်လှုပ်ပေါ့အဲ့တစ်ချက်ပြောမယ်မျက်နှာလှုပ်တာလဲကြည်လှုပ်ကအောင်နှိုင်းရှင်မြင့်မောကရွှေသမီးကိုမျက်နှာလုံးမှာ live လွှင့်ရတဲ့ဘဝမဟုတ်ဘူးနော်နှိုင်းရှင်မြင့်မောက covid ပထမ wave ဘသူမှအမှုပညာသမားတွေထဲမှာဘသူမှသူများပတ်စံကိုယူပြီး live မလွှင့်တဲ့ဘဝကလေးကနှိုင်းရှင်မြင့်မောကစိမ့်ဆိုင်ဆိုတာကိုလွှင့်ခဲ့တာဟုတ်ပြီနော်နင်တို့နားလဲပို့နင်တို့သဘောပေါက်ပို့ဟုတ်ပြီနော်အဲ့တော့အဲ့ဒီကနေစပြီးတော့လွှင့်လာတာဒီနေ့ဒီချိန်ထိစိမ့်ဆိုင်ရက်မပြတ်ဘူးငါမလွှင့်ချင်လို့ထိုင်နေလို့ငါနားလို့ထိုင်နေလိုက်ရတာပဲရှိတယ်မလွှင့်ဘူးနော်လာမလွှင့်ဘူးကျမစိတ်မပါလို့ line မကောင်းလို့ငါဖုန်းဆက်လိုက်လို့မလွှင့်မဲငါထိုင်နေလို့ငါနားလို့တာငါထိုင်လိုက်ရတဲ့ရက်ရှိမယ်နော်အဲ့တော့နေပြောတလို့မျိုးပေါ့နော်မျက်နှာလှုပ်တာလဲကြည်လှုပ်ပေါ့ဆိုတာအဲ့တစ်ချက်နော်နောက်တစ်ခုကရွှေဆိုင်တိုင်းပြင်ပရွှေထည်ကိုပြန်တင်ပြီးမရောဘူးအဲ့နှစ်ချက်နောက်တစ်ချက်အခုရွှေသမီးကလည်းဒီစိန်တယ်ဒီဥစ္စာကြီးကိုငါရဲ့ level မှာကတ်ပြီးတော့ live မှာငါ့ကိုပြန်ရောင်းခိုင်းနေတာမဟုတ်ဘူးနားလေလားသူ့ရဲ့ post မှာတော့မတင်ဘူးလုံးဝမတင်ဘူးငါ့ကိုပေးဝတ်တာပဲရှိတာเนาะအဲ့တော့နင်ရွှေဆိုင်တိုင်းဟာပြင်ပရွှေတွေကိုပြန်တင်ပြီးမရောင်းဘူးသူများလို့ကိုဒီဇိုင်းနဲ့သူတို့ပစ္စည်းလုပ်တဲ့သူကလည်းရှိသေးတယ်เนาะဒါကရွှေသမီးကိုဒဲဖဲ့တာเนาะကိုကိုမတောင်းပန်တဲ့အပြင်ကာစတမ်မာလေနေဘောစီးပွားရှာပေးခဲ့တဲ့နေရဲ့ဆိုင်ကိုတိတ်အောင်เนาะတိတ်အောင်လုပ်ပေးခဲ့တဲ့နေရဲ့ကျေးဇူးရှင်မှတ်ထားပြီးတော့နေရဲ့ဆိုင်မှာငါက360ကျော်ဝယ်တဲ့ကာစတန်မှာမှတ်ထားအတားကိုငါညို့တောင်းပန်ရမယ်စဉ်းစားလေเนาะအဲ့တော့ကျေးဇူးရှင်เนาะမတောင်းပန်တဲ့အပြင်တခြားစိန်ဆိုင်ကြီးတွေကပါသူတို့စီကဒီဇိုင်းကိုလာခိုးပါတယ်တို့ပြောရသေးတယ်ဒါကလည်းရွှေသမီးကိုဒက်ဖဲ့တာเนาะဟုတ်ပြီတရားကြတဲ့အမတို့ရဲ့တဲ့ရှင်တို့ပဲမှန်နေတာလားတဲ့เนาะအောက်မှာကိုယ့်ရဲ့နာမည်ပါပြီးစကရင်ရှော့နဲ့အင်းနဲ့နိုင်ရှင်တင်တော့အမဆွဲကြိုးလေးကလှလိုက်တာဘယ်ရဝယ်လို့ရလဲမမဘယ်ရဝယ်လို့ရလဲမမလို့မေးတာအမဘယ်ရဝယ်လာလဲလို့မေးတာမဟုတ်ဘူးအဲ့အတွက်ကိုကလည်းရွှေသမီးမှာပါလို့ကိုကပြောမိလိုက်တယ်เนาะအဲ့တော့အလားကကိုယ့်နာမည်ပါလာပြီเนาะသူတို့ရဲ့စကရင်ရှော့မှာနောက်တစ်ခုကကြတော့ဒီမှာမနေ့ကအဲကိုယ့်ရဲ့ဘောက်ချကိုယ့်ရဲ့ voucher ကိုသူတို့ကဖိုတိုဆွဲထားရနေတယ်မှာလေကိုယ့်ရဲ့နာမည်တွေပါလာပြီเนาะဘာဖြစ်တယ်လဲတုံပရက်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့เนาะအဲ့တော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်เนาะအဲ့လိုမျိုးတွေပါလာပြီပါလာပြီးတော့65သိန်း18,000เนาะ65သိန်း18,000ဟုတ်တယ်ဟုတ်တယ်ရှင်အဲ့တော့ကျမအဲ့တော့သူကအဲ့လိုမျိုးကိုအတိအကျတင်နေနောက်ပြီးတော့ကိုဘာသာကိုတင်နေ post တစ်ခုအောက်မှာသူ့ရဲ့ယောက်ျားဆိုတာသူ့ရဲ့ယောက်ျားမှန်းလဲကျမမသိဘူးကျမပြတော့မှာအဲ့ဒါသူ့ယောက်ျားလို့ပြောတာအာအမဘာတူလဲလို့တမိဟိုလို့ပို့ဆောင်မှာယောက်ျားကြီးတမ်းနဲ့ဝင်ပြီးတော့အမရဲလို့အဲ့ဒါဝင်ပြောနေအာဘာတူလဲရင်ဆိုတော့အာသူ့ယောက်ျားပါအာသူ့ယောက်ျားပါဆိုအဲ့ screen shot လဲကျမရိုက်ထားလိုက်ပါတယ်ဘာဖြစ်လဲဆိုတော့ဟို
小马就罗么好不些，这嘛这嘛，欧娜奶奶没得的，欧娜奶奶没得道理，都罗都罗表他嘞，都罗家他嘞好哩，这嘛文笔罗多浪浪他嘞，这嘛作业的，嗯，半夜九点嘞拉嘞闹嘞，阿伯多嘞一段阿妈结束吧嘞，喏，半夜九点嘞拉嘞，阿伯多嘞一段阿妈结束吧，说都阿苗大片嘞，喏，都苗大片嘞咯，这嘛个阿里嘛啊，都这嘛阿招片也没好，这嘛阿招么片，阿招么片片嘞，这嘛怕伊来嘞说，先片嘛说了，这嘛哈哈里边起来的，喏，哈哈里边起来的，比如啊怕伊来嘞说到，这嘛个你比如啊，都明天嘞 post 库房喏，哦，如果不老累点弄嘞说了，我不老累点弄嘞说了，过路我表路表。你们那么低了，阿爹多白米嘞，是不？都咩啊，表达过，这马家那边多怕多表来嘞，是不？哦，他们呀，老了，都咩啊，哥不老地来表弄嘞，是不？不喏，不老地来表弄嘞，是不？都咩啊，哥表你们那么低，哈哈哈哈，多白来的了，好不？那边骂出来了，哈哈，多白来的了，哈哈，多白米来的了，表来打那个，哎呀，哎，啥款？天哪，天哪，都白家那边多天哪，喏，天来的，天来天比哇，怕出多嘞，是不？这马哥，天来天比哇。哦，到底是塞他来哩，把路偏来丢来，个雷当然那啥路的，到底是他来多，你是看小个，那些面貌做人哩，好弄个嘞呀，人家在 post 的，都没有 challenge call 的 post 的，啊，够弄那些面貌是嘛，啊，恭喜耶，都把都变变得来，喏，都把都变变得来，哎呦，过龙啊，龙啊呗。龙王没撇步，哎呦，到底是电他来啊，撇来丢来，撇来丢来呢？包括马超多来些，没好不，哎啥也没好包，喏，马超多来吧，不是讲，哎呦，这来丢来，哎来，哎龙来来丢来，哎龙没有撇呢，不喏，哦，边撇来边电来呢，说，哎呦，过完年呗，叫做，过年来得哩，对不啦？哦喽，哦那我撇我把嘞，没漏呢，喽，喏，哎龙没有，哎龙没有哩，没漏呢，喽。过完了龙眼星期天他啦，路格里格里格拉阿瓜地，路阿龙苗了，门龙呢路天来天来个，门那个那边了，阿圣诞西巴龙多，阿圣诞西巴龙多，圣诞半仙尼玛里个那边，阿什么事也撇下，免得米奥衰个那热带撇拉比，巴拉拉汤里的松嘛，这错个得看阿呀不亏吧我家的，阿什么事都热呀嘛，来是要米不好你啦，按二八元喏，过个年你啦，我交代么天来呢，阿什么多了，单独嘛谁太太啦，阿圣诞么事热呀三呢，都那个来路修的地步，阿么嘞，好的，阿圣诞的延续啦，阿圣诞的延续啦，阿是的弄你啦，喏你妈嘞。现在你是呀，阿妈的给说呢，阿妈的，你妈你阿妈说呢，风扇来没？阿妈耶，阿妈问他的地主啊，你妈啥样？为多少？好富啦？阿拉阿妈爬路水，他米路得大嘞耶？都那姑娘爸爹的那嘛嘞没修嘞？人家那的光光山的呀呗，山路呀那呗，喏，阿罗阿妈阿罗没来表来表来个，阿罗没表路呀嘞，哥大都你阿妈说。高山家有大嘞，都罗边没嘛呗？哎，没没不，没没不呢？啊，都罗啊，不罗表阿们来说咯，阿昂西不喏，都罗阿昂西偏你嘞，啊，阿昂西偏你嘞，喏，哦，不罗表阿们来，直播山也蚂蚁啊，迪罗尼亚又咬你嘞不？喏，啊，直播山也蚂蚁，迪罗尼亚咬你嘞，克林那咬阿蚂蚁啊不？喏，迪罗尼亚又咬你嘞不？都罗阿昂西的偏你嘞，哎嘛，都罗包米罗漏到啦呗，喏，哎罗都罗怕表说，哎，啊。高大上，阿龙都上呢。高大上些年嘛，说过阿龙没嘛哩。过那多年，人来撇他啦，莫不哩放那么的嘞，低价啦呗喏。你嘛哩，阿妈耶，阿妈耶，我别死呀哩。你嘛哩，阿妈是呀，会多啦嘛啦。阿拉爬路学得咪，路颠他啦嘞。你说，阿拉说过耶，阿张过表啦嘛哩。好的，你嘛哩，阿妈你嘛哩是有拉洋布，什么皮布？阿妈一般嘞，我们皮布。哎呦，阿妈呢，别死阿他嘞，阿妈是嘛呗？阿妈他嘞洋来的，你嘛别死的苦嘞莫不？阿他别死的哒，喏，阿他别死的吧，高龙巴的。阿哥咯，阿老伯表来麻烦哩，喏，比如打哈，比如苗伊路地先加一挂，阿老苗伊，阿些亏死啦，阿妈都是要靠他啦啦，嗯，靠啦啦啦，表哩，那苦噶，木板棍塑料做啊，表起呢，喏，阿木板棍顶来没啵，喏，木板棍顶来没，阿苦老老些，都塞嘛是你的布加里的 LV， 喏，那查他话咯 ，brand 的呀，都不都是要靠他嘞，不都是要靠他啦嘞，喏。奥特玛的个，奥特玛的个，木板棍电台的水从脚上都落科比落他嘞。阿拉爬落木板棍的表里嘞，哥哥来拿木板么困难哦。那都话怎么罗啊？阿里下有来几家比强的来么不嘞？好啦，非说保证比强的来么不嘞？阿讲嘛，爸爸大哥不爱洗了我多比罗，来我也得拿十公三杯来，水得米罗热啦嘞，阿不皮打来罗。好嘞喏，阿大哥。
南水面膜南美的巴的水的米南美的巴的巴布里马萨昆小的过没有不都没有什么恭喜的喏哎呦给他的不要上阿伯也的不要把他马龙马龙水的米亚也做嘛哭了也没做肉不然多少十里面呢那不然都跑入片给压缩嘛喏上阿伯也没撇边呢十里面呢那不然都跑入手就嘛给压缩嘛好比喏哎呦把他马龙马龙都让了边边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 边ชาบิซีลงมาจม้าป่วยตัวจริงหรืออยู่เวลูตัวเป๋วไหลด่านี่มาเนาะจม้าอวิสานเนี่ยไล่พะอ่ะไอ้รอดีพีซีหาดีพีซีหาตัวเย่ท่าเลยสังอาเวียอับจีเนาะสังอาเวียอับจีจม้ารู้ตัวสไลลูสไลเวเนี่ยนับพิอารูสไลเวเนี่ยนับป่วยลูสังอาเวียมาพี่แต่ยาสวยมาเข้าไปเนาะแต่ยาสวยมาเนาะโอเคไอ้รอดาวมาพิจติวลงมามาพิจติวดีเทวมาพิจติวมาเป็นสุดจะต้องทำแบบเชื่อเชื่อโลจะต้องทำแบบเชื่อเชื่อโลเอซีซีนี่ละตีละทำไมนั่งเชื่อมีหมวดตั้งแต่ตอนถูกเว็บเชื่อการเนาะเชื่อมาเลยลาเต้นี่เรียกป่วยมีอายุเชื่อไปเลยเดมัดแดงลูมัดแดงลูก็ว่าแต่กูตั้งยังจะเอาป้าวที่เนี่ยตัวอะไรสาเลยประตูมาป้าวละประตูป้าละบ้าลูทอมีลาเมียลาเมียจ้าเลยพิเศษจีนามละพิเศษจีนามละป่วยพิเศษจีนาดีลูเนี่ยดีลูเจมพิจารณ์มีเซจีนามละพิจารณ์สิบวันพิจารณ์เมลูเทนี่รามละเลวดีเลวดีพิจารณ์เมลูเทนี่รามละจำมาโรเลยแต่ยุ่งสังสูบไปไหมคุณเราแต่ยุ่งสังลงว่ามาหกดอกเนาะจำมาโรเลยลู่ได้ยันลู่ไปดีลู่เนี่ยดีลู่เนี่ยเจ้าพี่คนสิเดียดีลู่เนี่ยดีลู่เนี่ยสังหารไม่เปลี่ยวคนสิเดียดีลู่เนี่ยดีลู่เนี่ยมาข้อคนสิเดียอ่ะเปลี่ยนตามันลู่ได้ไหมลิเข้าใจเนาะก็ไม่จีเรตัวเลยก็ป่วยมาข้อเสียจะไม่สิบลิพี่เราดีป่วยเลยจำมาเลิกได้ป่วยหมดจำมาปั่นเชื่อหมดตัวดูปั่นเชื่อเนี่ยข้อจุ้ยอะไรจำมาหกลู่ลากันบ้างดีลู่ลากันบ้างลู่ข้อเสียจะไม่สิบลิเอาเดิมละตัวเสดนาชีตัวข้อจุยอะไรอะไรกูก็แม่เนี่ยมาโฮลุมาเปล่าละดีลุมาเปล่าละโฮลุมาเพย์บุละดีลุมาเพย์บุละบายลาเมียเนี่ยเนาะพี่เสจินาละพี่เสจินาจะมาไอ้ก็แม่เนี่ยตัวคุ้มมาพามาลงเลยจะมาบาดคุ้มมาเราไม่เพียวบาดคุ้มมาเราไม่เพียวบาดเชื่อเลยอาจารย์จะช่วยอ่ะแต่อาจารย์จะมาเยี่ยมลิซ่าอากูเดียวกับเราเนี่ยมาในงานมาอันนู้นปีนี้ตั้งมาสุดแล้วต่อยงอากูตรงเนี่ยนู้นปีนี้ตั้งมาเช็ดดามโอบูตุ้มยาเรียบเปียวจะไหนเปียวลูมียาวตุ้มยาเรียบเปียวยังจะมาลูเปียวลูมียาวตุ้มยาเรียบแก้เจตัวลูยังจะมาลูแก้เจตัวลูมียาวเนาะตุ้มยาเรียบบ้าเรียบกระเดียตัวลูยังจะมาลูตัวลูมียาวตุ้มยาเรียบเสียงเวชีจะมาลูเสียงเวชเซมเนี่ยมาในงานมาอันนู้นปีนี้ตั้งมาเช็ดต่อยงอากูตรงเนี่ยลาเช็ดดามโอบูน่าเลยเนาะต่อยงอากูตรงเนี่ยลาเช็ดดามโอตัวอากูตัวจีโร่ที่ลูอันนู้นปีนี้ตั้งมาลาเช็ดเนี่ยจะมาว่าเนี่ยนะเปรียวสูขันเนี่ยไอ้เทมามาไอ้เทมามาจะโบเซียนจะโบเซียนเทศชาวสูบีโร่บาปีโร่เลยเทศชาวหึเทศชาวกับบาปีโร่เลยพากันเนี่ยนะตุ้มยาลีโก้ตุ้มยาลีโก้เจ้าดาวได้ด่าละหึจะมาดูไม่ยิงเองขันชูซาเดียละเทศชาวบาปีเลยกูว่าจะน่าปาลุเลยก็วาดน่าปาลุเบดไรต์เอามาเพิ่มมาแค่ไหนเนี่ยเบดแมนนี่จะเอามาเพิ่มมาแค่ไหนเนี่ยเบดโปรจูจะเอามาเพิ่มมาแค่ไหนเนี่ยเอาสองเสียนี่สัตว์กันละน่าเลยละบาดเจ็บเลยไอ้เทศชาเนโนโลไอ้ตุ๊ดตัวก็เลยมาตัวเซมาชูว่าไอ้เจ้ามาตัดเดลูโมโลเนโนงาอุ่นเต็งจีน่าละฮะงาอุ่นเต็งจีน่าละงาบาดเลยตุ้มยาเลนเนี่ยตุ้มยาเลนเนี่ยมางาชูซีมาเล่าขั้นลงเนโนงาอุ่นเต็งจีน่าละเทศชาบาดเจ็บเลยงาเราไอ้เราเพิ่มมาคันจิโร่เอาสองเสียนี่ตะเพี้ยเพี้ยเจนตัดลาบีดีเส้นที่เราดังงาละมาเท่าเนี่ยงาไอ้โกเจนที่เอางาละมาเท่ามีเนราเลยอ่ะบาปเพี้ยเพี้ยเช่าสุดอ่ะฮะสาวเสมิชีเพี้ยเช่าฮัลล่าไอ้สาวเสมิชีเพี้ยเช่ากูเป็นเนเลยฟงเนี่ยสบีมาอีเนี่ยมาเรื่องจีน่ามาอีป่วยตับไปมาตับอีป่วยเลยอ่ะพี่ส่งมาฮะงาเช่าหนาตัวเราเลยท่าเดียบุรีเนี่ยงาไอ้ขอเดียที่ยาวท่าเดียบุรีผสมกินเนี่ยมอดีเฮเนี่ยลาจุดอ่ะประตูเลยงาเนี่ยดับปงยายผู้สาวเนี่ยประตูเลยอ่าไอ้ยังอาจารย์บอกเขาเนี่ยเนาะไอ้ยังอาจารย์บอกเขาเนี่ยนิโนใส่ดัดดีนิโนใส่ดัดดีเนาะต้องข้าราเลยนิโนที่ใครดัดดีเพี้ยเช่าต้องข้าราเลยนิโนที่ใครดัดดีซับโบมาบาเพี้ยเลยซับโบบาเพี้ยเลยฮะซับโบบาเพี้ยรู้เลยนิโนเรียนรู้งานว่าเจ้าดาวมันไหนรู้ละฮัลล่าฮัลล่านิโนเรียนรู้เจ้าดาวไหนเด็กอันไหนก็มีเจ้าดาวไหนเด็กเก่ามาเลยมันนิโนเก่ามาเนาะอันนั้นก็มีจังตังได้ในเรื่องกรรมมาไม่ยังไงแค่ในเรื่องกรรมมาตุ้มยาลิสยาชูซาในเรื่องกรรมมาเนี่ยนัวกรรมมาเนี่ยนัวไอ้ลมโยมาผู้ผู้มองท่าจีน่ะเสียดิฉันในเรื่องกรรมมาบาร์เอกนั่นเองมาไอ้เจ้าปลีเนี่ยทำบิดเต่าในเรื่องกรรมมาเนี่ยนัวสังเทียนจีด่ะไอ้ละมาเนี่ยนัวเลเวลุเทน่ะเจสุเทนเนี่ยงาลัวเนี่ยนัวเนี่ยเลเวลไม่ใช่ด่ะยังเจสุเทนเนี่ย
对啦，我说你弄那来呗，别没看哪样。我说你弄那来呗，没好不？我说一下来没打不，八来没打不，跟来来没打不，三来没差不？啊，你弄年年买它，那差来年是要来出么杀不？江南没哪个你弄年年买它，你弄上天几年的高买的，都后半没多。我说以前个俩偏小官的，我说啥了？把这来我偏小官，我把这个包包进的，我表演来的，啊把这来。那谁拿来偏小？那谁拿来傲单子？哪里？前天十牛的十国的呢？表现比俺们表达不？喏，俺这老牛的十牛的也比较，空间表现嘛，俺 emotion 带俺多了，喏，俺 emotion 带俺多了，俺多大带俺多了，他们俺说表面比话比，龙啊，哎路高呢偷来比，哎路呢不得比八库嘛，俺们表呢，啥来嘛来没学不？高嘛来嘛来没学不？喏，比多比，啊库表比话比喏，你给啥比比？哎，你那特别是来谁来那么得难？俺来比多，俺比比。你那再得了，这差多的拉耍比，再得了拉没，俺龙王没标，谁来没问啥？俺说推一说，龙王来没记着了。推一说，俺说龙王来没记着了，三排给我们漏到了，没差喏。哎呦，俺老表表姐说，你也是的。你那庙内的庙内龙地啊，不俺杀一拉布呢？喏，杀一拉布呢的。你还在吗？不是我的高，我奶奶要追他了。他一边硬到撇他了。你那卤牛的嘛，俺卤牛都没有臭屁的，彪彪的卤牛的嘛，西部这马路卤牛的嘛，啊高楼，你那牛那个卤的，你那烧焦地了，就搞到沙里拉布。喏，眼看呢，俺姑娘彪的了，你那阿妈干的，俺阿妈摔得面阿妈撇到嘛，是俺彪了。喏，你那是俺歪的。等于超市做那位的，十一年超老板，那他那生的高位的，隔三年，必然呢，第一次我把八百多少钱没收的赚，俺没回补，俺把那个收的密码按他的，你那天那个第一次我那个面都弄面那样的收的密码多背的，收的密码崩脱裤衩的，漏的腰呢，腰了不，现在哪里崩嘛没好打，底下哪里崩的不露边的了，漏嘛不，你那是要问嘛，那个叫嘛毛多问没的，把漏没，啊，没嘞，啊哦吧，干婆子。喏，这个，你那个红色的呢？你那个被阿雅的了，俺都白弄的了，俺都白杀的了，俺都白断的，白来电乱的了，路来不让带的，不让交我的，他来问你那钱的了，么阿五俺都嘛，你那个老几不？明明就那老王 unfollow 老他了，哪一些面目啊？明明就那路说老王 unfollow 老他来的，不老干么路说老王不老不来的，老王身体也偷来的，不话的也偷不来的，哎老气我俺都憋的，你那个。啊，先抽羊抽毛羊嘛，妈妈你妈的抽遍了龙啊，龙啊推手推呗，骂他，啊毛没啊龙啊，龙啊来不及有，好点喏，免得咪拗碎，怕嘞免得咪拗碎没地路，啊，怕嘞免得咪拗碎。这个龙也脱的，拗单啥这个龙呢？俺说拗单啥做了？你那拗单啥哩？没有，怕嘞免得咪拗碎。过个年里头，交代没天来呢，什么道路？单独嘛，谁太太了？好歹你那单独嘛，你那八多个了多，哎呀，到三叉都伢连过，交到哪搭嘛？你那呀，来白撇多了，俺说你那来白毛不？这留守了。你留守了来表的嘞，都让一百零点的嘞。你留守了表嘞，都让一百零点的背什么？啊，高你嘛，提个把，举个把的零点的嘞。你留守了说的路啊，俺都没有个收入好。你那过去来，你来比到了，你那少交俺表来说，俺俺包，你那洗的不能来拉下来。俺楼我没标，地上没标，喏。不看俺也不亏吧，我家的。中巴瓦了没亏巴瓦家的阿公你要亏亏嘛有你考虑哪不你啥用哈啦亏嘛有的亏嘛有你考虑哪不那这样的累的你啥用我有亏嘛一点的嘞那边要你呢好的嘛嗯少下来没事有下来累的来嘛你有得来得来个的呀你慢慢慢慢说阿公怕得高慢你爷爷高慢你问说了下来嘛怪我累的了喏表老片身上半身的少身单细的爷爷杀流来进来哦来没样啊？人在老年弄没有？喏，骗嘛骗呀的，对嘛？叫你也冇不喏，怕别个那骗骗，
年年说比较少，那比较少干没了么讲呢？喏，阿龙都多干呢，都米大叔来都多干呢，都骗你的。阿龙啊，都阿婆呢都骗你喽。乖乖，大老爷们耐心点，我乖。大老爷们耐心点，我乖。大老爷们耐心点，我乖。骗马叔喽，年年的，交代了么听呢？我爱你的，拉拉么孬呢？喏，拉拉么孬呢？孬比歪，我孬多还孬么累喽？好比喏。那他们弄来的路。我大哥 AC 你的上边的哪里拉拉下的把你骗钱你啊你路啊把骗钱你啊的。你们瞧我把别人说你瞧来的多少你家马苏路的喏多少你家马苏路你瞧来的。十里边那边三三年过了风沙比没比我比十里边那边三年没比。咱们我表来看嘛，这嘛生的时候不露，过来的阿高啥的，怎么也不露刀呢？喏，岁数怎么也生阿外爷嘛，生看的，生嘛，嘛不能多生嘛，生嘛，阿别说咯，地摊开来呢，爸妈对嘛冇，喏，过来来都把多，也就来这天来嘛，比多阿比，拉比了拉平稳呀你啦，喏，多比，喏，表现到了哎老辈，阿高收哪边来听呢？喏，哎咯。阿龙们接触伢一点呢，阿龙们接触伢一点呢，哎罗地老比啵喏，咱来啥时候地多比喏，那么说也没地，都是啥呀呗，苦比罗苦啊，就是有多比啊比苦啊呗，苦比罗苦，说他们呀呗，本身都老比苦，白活的罗罗，白罗罗，伢罗罗，喏，哎罗地水水，再一点啥嘛，多样罗伢嘞，他苦谁嘛嘞苦啊，苦谁水多个样罗伢，他啷啥路来嘞伢，都那么啥喏，都是呀苦，该是那个活比娃比等于差些着，喏，好比喏，拜来。阿龙没结束啊。